ပဲအောင်ကျောင်းတကျန်စာပြီးဖြောပြရမနစ်ကဖြစ်မတင်နဲ့ဟုတ်မနစ်ကပေါ့ပဲအောင်ဖြောပြပူးရဲ့ဒီနေ့လဲပဲအောင်ပဲအောင်ပေါ့ရန်ကုန်မှာရှိရဲ့ရလေးဖြောပြပြတဲ့အမှတ်တရရအများကြီးပါပဲပြောဖို့ကောင်းတယ်ဆိုတော့အဲကျောင်းသူကျောင်းသားရဲ့ကလေးရဆရာမရဲ့ရောနော်အကုန်လုံးကဘယ်လိုပြောမလဲအားပါတရားကိုအားပေးကြတယ်နော်တချင်းလေးလည်းအကျဉ်းလေးလိုက်ဆိုရဲလုံးဝအားတက်တရရပေါ့နော်အရင်အန်သူစီယက